channel ke mi ta su mya ne spread the mya long ming wa paw ne pye so ma se shin version ပြောင်းပြီးတော့အကောင်းဆုံးပံ့ပိုးပေးတဲ့ sound square နဲ့ဂီတကဗျာကိုလည်းကျေးဇူးများကြီးတင်ပါတယ်ရှင် channel k အတွင်းရှိတည်တံ့အောင်မြင်ပါစေကြောင်း channel k ဟာပြည်သူ့မြန်မာပြည်သူပြည်သက်တွေအတွက်အလင်းဖြစ်ပါစေကြောင်းအတန်ဖြစ်ပါစေကြောင်းမျှော်လင့်ချက်ဖြစ်ပါစေကြောင်းဆုမွန်ကောင်းတောင်းပါတယ်ရှင်ကျေးဇူးများကြီးတင်ပါတယ်ရှင်